ကျွန်တော်နာမည်ကတော့မျိုးဝေပါကိုဟွာဒီနေ့ခုငါလေ့ကျင့်နေတဲ့ခွေးလေးကတော့ Cavalier Spaniel ဟောက်ပေါ့နော်သူ့နာမည်ကတော့ I am not a twine ပေါ့နောက်ထပ် raw weather လေးကတော့ tiger or tomorrow hawk ပေါ့เนาะ tiger ကတော့ကျွန်တော်တို့စားပြီးအားနေဝယ်ထားတယ်ဝယ်ပြီးတော့ကျွန်တော်တို့ thai မှာပွဲပြိုင်နေပေါ့เนาะ thai မှာ champion ရခဲ့ပြီအခုကျွန်တော်တို့မြန်မာနိုင်ငံမှာဟို mkc ကလောက်တဲ့ပြိုင်ပွဲမှာကျွန်တော်တို့နောက်ထပ် champion မြန်မာနိုင်ငံရဲ့ champion ဖြစ်ဖို့အတွက်အခုစူးစမ်းနေပေါ့เนาะအခု training စလုပ်နေပါဗျာဟုတ်ဟုတ်ကဲ့ကျွန်တော်တို့ဒီပွဲမတိုင်ခင်မှာလည်းအချိန်တခုယူပြီးတော့ကျွန်တော်တို့ပိုင်ရှင်တဲ့ခွေးလေးပေါ့နော်ကွန်မြူနီကိတ်ကောင်းအောင်ကျွန်တော်တို့ရင်းနှီးမှုရအောင်ပထမဆုံးလုပ်တယ်အခုပွဲရဲ့နီးတော့ကြာလဲကျွန်တော်တို့ professional handler တွေနဲ့အနီးကပ်ထားပြီးတော့လေ့ကျင့်ပေးရပါတော့အာဒီလိုမျိုးလောက်ရတာလဲသူတို့ပြိုင်ပွဲမှာသူတို့ရလာမဲ့စုတွေအတွက်ကျွန်တော်တို့ပိုင်ရှင်နေအနေနဲ့အရန်ရင်ခုန်တယ်အဲအဲ့ဒါကြောင့်လဲဒီလိုမျိုးအချိန်ယူပြီးတော့ပြိုင်ပွဲဝင်တာဖြစ်ပါတယ်ဗျာโอเคครับเนี่ยเราโหดีคุยเลดิตั่วบ่เนาะโหสุฤยะบ่อายจู้ซ้าနေတယ်คุยเลดิလည်းအရန်လည်းချစ်ဖို့ကောင်းတယ်အခွေးလေးတွေကျွန်တော်တို့ရဲ့အတူဟိုချစ်ပေးမယ်ဆိုရင်ကျွန်တော်တို့ပြိုင်ပွဲမှာလာရောက်ကြီးစုဖို့ဖိတ်ခေါ်ပါတယ်เนาะ